အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ဆရာရှူထောင်ရေးသားထားတဲ့စုံထောက်မောင်ဆန်ရှာဝတ္ထုတူပေါင်းချုပ်စောက်ထဲကကောလိပ်ကျောင်းသားများနဲ့ညံကစားသည့်အမှုလို့အမည်ရတဲ့စုံထောက်ဝတ္ထုလေးကိုဖတ်ပြပေးချင်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ channel လေးကစိတ်ဝင်စားစရာကောင်းတဲ့ဝတ္ထုတူတွေကိုတင်ဆက်ပေးနေတာဖြစ်လို့ကြိုက်နှစ်သက်တဲ့ဆိုရင်တော့ channel လေးကို subscribe လုပ်ထားပြီးအတွက်တောင်းဆိုချင်ပါတယ်ကောလိပ်ကျောင်းသားများနဲ့ညံကစားသည့်အမှုနွေဥတုတရားတိ၌ဥဆန်ရှာမှာအနေငယ်မကြမ်းမမာရှိသည်နှင့်ကျွန်တော်နှင့်ဥဆန်ရှာတို့သည်ကလောမြို့သို့တက်၍အိမ်တလုံးငှားပြီးလေမိုးမကြမချင်းရန်ကုန်သို့မပြန်သေးဘဲနေကြရန်စီမံကြသည်ရင်းတို့ရှိစဉ်ပတ်စံဝါလာများ၏တာသမီများဖြစ်သောကောလိကျောင်းသားနှစ်ယောက်နှင့်ကျောင်းသူတစ်ယောက်သည်နွေရာသီအတွက်ကလောမြို့၌နေထိုင်လျက်ရှိကြ၏ဥဆန်ရှာဆက်ရောက်သည်ဟုသောသတင်းကိုကြားသည်နှင့်ပညာစည်းပူရန်ဆို၍ကျွန်တော်တို့နေအိမ်သို့ညနေတိုင်းလိုလိုပင်လာရောက်ကာအမှုခင်းများ၌စဉ်စားဆင်ခြင်ပုံအချင်းအရာများကိုဥဆန်ရှာနှင့်ဆွေးနွေးကြသည်ကောလိပ်ကျောင်းသား၃ယောက်နှင့်မောင်ကလေးဆိုသူမှာ BA စီနီယာတန်းတွင်ပညာသင်ကြားလျက်ရှိ၍အရမျက်မျက်အသားခက်ဖြူဖြူလူလုံးလူပန်ချော၍နှုတ်ရှာတွက်လွက်သူတစ်ယောက်ဖြစ်လေသည်သူသူမှာဓာတုဗေဒပညာရပ်တွင်အောနာဂုံတုနှင့်အောင်မြင်ဖို့ကြိုးစားလျက်ရှိ၍ယင်းပညာဘက်တွင်တာမန်ကျောင်းသားများထက်ပါရမီရင့်ဟန်နှင့်ထက်မြက်တော်ညံလဲရှိသည်ဒုတိယကျောင်းသားမှာအသားညိုညိုမျက်စိခက်မေးမေးနှင့်လူပလံခေါ်ကြသည့်အလုံးရက်မျိုးရှိ၍အမည်မှာမောင်တန်းရွှေခေါ်လေသည်သူသည် BA ဂျူနီယာအတန်းသားတစ်ယောက်ဖြစ်၍မောင်ကလေးထက်တန်းနှိမ့်သည့်အပြင်နှုတ်ခတ်ဆိတ်ဆိတ်ရှိသောကြောင့်နောက်လိုက်ကဲ့သို့ဖြစ်နေလေတော့သည်ကောလိပ်ကျောင်းသူခင်ခင်မူမာမူမိမထူလေးတယောက်ဖြစ်နေလေသည်ရုပ်ချိုးသလောက်စိတ်လဲအထက်တန်းကြ၍အာသွက်ရှာသွက်ကလေးဖြစ်နေလေရာမောင်ကလေးနှင့်အတန်းတူဖြစ်တော်လဲယောက်ျားကလေးနှစ်ယောက်ကိုလွှမ်း၍စကားပြောတတ်သောတတ္တိကလေးလည်းရှိသည်ကျွန်တော်မိတ်ဆွေဦးဆန်ရှာမှာအထက်တန်းအရာရှိများမှသည်အကျော်ဝါဆုံးသောကုံသွဲပွဲစားများတိုင်အောင်မြင်ယုံနှင့်ယုတ်တိလေးစားခြင်းခံရတတ်သူတယောက်ဖြစ်ပါလေ။ခင်ခင်မူကယုတ်တဲ့အထက်စီးရအောင်မတတ်နိုင်ပဲရှိနေသဖြင့်ခင်ခင်မူကမူတော်တော်နဲ့မညွတ်ဖဲအာခံလျက်ရှိသည်။အတော်တန်လူဖြစ်လျင်ယောက်ျားပင်ဖြစ်စေကမူဥဆန်ရှာကမေကွန်းတခွန်မြနဲ့တိန်နိုင်သည်သာဖြစ်ခဲ့၏။ပညာကြောင့်မန်တဲ့သူကိုပညာနှင့်နှိမ်၍ဉာဏ်ကြောင့်အထင်ကြီးသူကိုဉာဏ်စွမ်းပြခြင်းအားဖြင့်အတက်စီရအောင်လုံနိုင်သည်ခင်ခင်မူမာမူမနိုင်သောနေရာတွင်ရှွတ်တွတ်တွတ်လှုပ်၍ပြတ်တတ်သောဝါသနာရှိသည်ဖြစ်သောကြောင့်ခက်တီတီစကားပြောတတ်သောဥဆန်ရှာမှာခင်ခင်မူဥညွတ်အောင်ရုတ်တရက်မတတ်နိုင်ပဲရှိနေခဲ့သည်မောင်ကလေးနှင့်မောင်တန်းရွှေတို့သည်လမ်းလျှောက်ရင်းဥဆန်ရှာကိုမြင်၍မှတ်မိကြသည်နှင့်ကျွန်တော်တို့နေအိမ်သို့ပညာစည်းပူးရန်ဆို၍လာရောက်ကြရာကျွန်တော်တို့နှင့်အိမ်နီးချင်းဖြစ်သောကောလိပ်ကျောင်းသူခင်ခင်မူကိုဒုတိယအခေါက်တွင်ခေါ်လာခဲ့ကြခြင်းဖြစ်သည်ခင်ခင်မူ၏ဖခင်မှာတက်တန်းအရာရှိတယောက်ဖြစ်၍နွေရာသီတွင်ကလောသို့အခွင့်နှင့်တိန်တောင်လုံးလာရောက်နေထိုင်ကြခြင်းဖြစ်သည်ခင်ခင်မူသည်ယောက်ျားကလေးနှစ်ယောက်ကိုဂယုလဲမဆိုင်ရှိုးတူးရှန့်တန့်ရှိသောအမှုအရာမျိုးလည်းမရှိဘဲမိမိကိုယ်ကိုယောက်ျားလေးတယောက်ဖြစ်လေဟန်သဘောထား၍လောလတ်စွာဆက်ဆံလေးရှိသည်ဆင်းဆက်မှာလွတ်လပ်ရဲတင်သောမိကလေးတယောက်ရှိတွင်ယောက်ျားကလေးကပင်ရှန့်တန့်တက်ဖြစ်တတ်သောသဘာဝရှိသည့်ဖြစ်၍နှုတ်ဆက်သောမောင်တန်းရွှေမှာယင်းတို့သုံးယောက်အနက်တွင်မိကလေးတစ်ဖွဲဖြစ်နေလေတော့သည်ခင်ခင်မူသည်မောင်ကလေးတို့နှင့်လိုက်လာ၍ကျွန်တော်တို့နေအိမ်၌ဥဆန်ရှာကိုပထမအကြိမ်တွေ့လျင်တွေ့ခြင်းမျက်မှန်ကလေးကိုပုတ်၍ဥဆန်ရှာကိုစိတ်စိတ်ကြည့်လေအောင်မေဥဆန်ရှာဥဆန်ရှာနဲ့နာမည်ကြည့်လိုက်တာဟုပြော၍စကားမဆုံးမီမောင်တန်းရွှေကအာနာသောမျက်နှာနှင့်ဟောလောက်ကြော်မေခင်ခင်မူတို့ကတော့ဟုစူကနှုတ်ပိတ်လိုက်တော့လေခင်ခင်မူကမူအတင်းတို့၍နမဲကြည့်လိုက်တာလူကြည့်တော့လေအရာမှလူကြည့်ပါလားဟုပြောလိုက်သည်ကျွန်တော်မှာဥဆန်ရှာနဲ့တွေ့သူများနဲ့ရှွတ်တွတ်ပြောသူမကြုံဘူးသည့်အပြင်ယခုပြောလိုက်သူမှလည်းမိန်ကလေးတယောက်ဖြစ်နေသဖြင့်အတော်ပင်အံ့ဩမိသည်တို့ဖြစ်၍မိန်ကလေးကအာခမိန်ကလေးပေသည်ဟုအောက်မေ့မိသည်ထို့နောက်
ခင်ခင်မူကိုမောင်ကလေးကကျွန်တော်တို့နဲ့မိတ်ဆက်ပေးသည်တွင်ခင်ခင်မူကဥဆန်ရှာရောက်နေတယ်ဆိုလို့ကိုရင်စုံထောက်လှူစားမှာမဟုတ်ပေမဲ့ဒီပညာစီးပူးထားရင်ကောင်းတာပဲဆိုပြီးကျမလိုက်လာခဲ့ပါတယ်။ကျမကိုလည်းတပည့်တယောက်ဖြစ်နေမှတ်ထားပြီးသင်ကြားပေးပါအောင်ရှင်။ဟုဆိုကမိမိကိုယ်ကိုအနှင်းလျာဥဆန်ရှာလည်းနှုတ်သွက်လက်တော့ခင်ခင်မူ၏မျက်နာကိုကြည့်လျက်ရှာသွက်သလောက်ဥနှောက်သွက်ရင်တော့နိုင်ငံကျော်မိဂလိတယောက်ဖြစ်အောင်မဲ့လက္ခဏာပဲ။ဟုပြန်ပြောလိုက်ရာခင်ခင်မူကနိုင်ငံကျော်လာအောင်မသွက်လက်စေကမူအထုံထိုင်းကြီးကတော့မုန်းเสียပါဘူးဆရာရဲ့စိတ်ချပါဟုသွက်လက်စွာပြန်ပြောနေသည်ထို့နောက်မောင်ကလေး၏မေးမြန်းချက်အရစုံထောက်ဖြစ်လို့သူများအဖို့အရေးကြီးဆုံးလိုအပ်သည့်အရေးအချင်းတစ်ခုမှာအခါခတ်သိန်းနာမျက်စိဖွင့်ထား၍တခုသောနေရာသို့အခြားသူများနှင့်အတူတစ်ခေါက်ထဲရောက်စေကမူလေးငါးခေါက်ရောက်ဖူးသောလူတစ်ယောက်ကဲ့သို့မြင်တတ်ကြားတတ်အောင်အမတ်တမဲ့မနေဘဲအမြဲကြီးဆိုင်၍ကြည်တတ်သောအလေးကျင့်ပြုလုပ်ထားဖို့လိုကြောင်းမျက်စိတလန်းနားတလန်းအတွင်ရောက်လာသောအချင်းအရာများကိုအရေးကြီးသည်မကြီးသည်မဆုံးဖြတ်သေးပဲတတ်နိုင်သမျှအသေးစိတ်၍မြင်တတ်ကြားတတ်ရမည်အကြောင်းအရေးမကြီးဟုမှတ်တင်ဖွယ်ရှိသောအချင်းအရာတစ်ခုသည်နောက်ဆုံးတွင်အရေးကြီးဆုံးဖြစ်ခြင်းဖြစ်တတ်သောကြောင့်ဂယုမဆိုင်လောက်ဟု၍ဖယ်မထားပဲတတ်နိုင်သလောက်အသေးစိတ်ကြည်တတ်ဖို့လိုကြောင်းသာသဖြင့်ဥဆန်ရှာကစုံထောက်အခြေခံဖြစ်သောအကြောင်းအရာများကိုပြောပြသည်ခင်ခင်မူကမူမြင်မြင်သမျှကိုကြည့်၍မှတ်နေလျင်ပြည့်ရှံသွား၍တကယ်အရေးကြီးသောအချက်များလက်လွတ်သွားတတ်သည်မဟုတ်ပါလောဟုမေးမြန်းရာဥဆန်ရှာကမှတ်သားရမည်ဟုမဆိုလိုမြင်ထက်အောင်ကြည့်ဖို့စိတ်ကိုကြဲကြဲဖွင့်၍ဥနှောက်သွတ်စေဖို့လေးချင်ရန်ကိုသာဆိုလိုသည်ဟုပြေဆိုလေသည်ကျောင်းသားများသည်ဥဆန်ရှာ၏စကားကိုရေးမှတ်၍နားမလည်သောအကြောင်းအရာများကိုမေးသူကမေးပြီးလျှင်အခြားသူတို့၏မျက်စိ၌အရေးမကြီးဆု၍ဂယုမဆိုင်မိသောအသေးအဖွဲများကိုဥဆန်ရှာကမြင်အောင်ကြည့်တတ်သည့်အတွက်ကြောင့်ပေါ်ပေါက်ခဲ့ပူသောအမှုတစ်ခုအကြောင်းကိုဥဆန်ရှာကဥဒဟယုံအနေနဲ့ပြောပြပူသည်နောက်တစ်နေ့နဲ့နဲ့၌ကျွန်တော်နှင့်ဥဆန်ရှာတို့သည်ထုံဆန်တိုင်းလမ်းလျှောက်ရာမှပြန်လာကြ၍ယေရှုပြည်နောက်စာအုပ်တုပ်စီဖတ်နေကြသဖြင့်ကိုးနိုင်အချင်းရောက်လက်တော့ပလေးတယောက်သည်စာတစောင်နှင့်ရောက်လာ၍ဥဆန်ရှာအားပေးသဖြင့်ဖတ်ကြည့်ရာတွင်ဂလိုဟိုတယ်၌လူသတ်မှုတစ်ခုဖြစ်နေ၍ဥဆန်ရှာ၏အကူအညီလိုပါကြောင်းဖြင့်ရေးသားထားသောစာဖြင့်တွေ့ချီရသည်စာရေးသူဌာနအုပ်ဦးလူကလေးမှာဥဆန်ရှာကိုကြည်ညိုသူဖြစ်၍ရန်ကုန်သို့ရောက်စဉ်ကဥဆန်ရှာ၏နေအိမ်သို့တမင်ဝင်ရောက်ခါမိတ်ဖွဲ့ခဲ့ပူသောပလိယာရှိတယောက်ဖြစ်သည်ဥဆန်ရှာသည်ချက်ချင်းလာခဲ့ပါမည်ဟုပလိတာအားပြောလိုက်ပြီးနောက်မိမိတပည့်ကောလိကျောင်းသား၃ယောက်တို့အားလက်တွေ့သင်ခန်းစာရစေရန်ဆို၍ယင်းတို့၏နေအိမ်များသို့ဦးတိုက်ဝင်ခေါ်ခဲ့ပြီးမှကျွန်တော်တို့၅ယောက်သည်ကလောဟိုတယ်သို့သွားကြလေသည်ဟိုတယ်သို့ရောက်ကြသောအခါစင်ကြတက်ကြသောဟိုတယ်အစီအကံများခြေသွက်နေကြသည်ကိုမြင်ရခြင်းအပြင်တစုံတစ်ခုဖြစ်နေပြီဟုကဲခတ်နိုင်လောက်ပေရာဌာနဦးဦးလူကလေးသည်လေကားမှစီကျွ၍နေရာကျလိုက်တာဆရာရေကလောမှာဆရာရောက်နေတော့ဒီလိုဖြစ်ရခြင်းဟာကျွန်တော်ကံကောင်းတယ်လို့အောင်းမိမိပါရဲ့ကြွပါဆရာအလောင်းကိုတော့ဘယ်သူမှမကင်စေဖို့အတွက်ကျွန်တော်အမေပေးထားပါတယ်သူတို့ပြော၍ဟိုတယ်အပေါ်ထပ်သူခေါ်သွားလေသည်ဦးဆန်ရှာကကောလိကျောင်းသား၃ယောက်တို့ကိုညွန်ပြလျက်မိမိတပည့်များအဖြစ်အတူလိုက်ခွင့်ပြုရန်ခွင့်တောင်းလျာဥလူလေးကကိစ္စမရှိပါဘူးဟုပြန်ပြောသဖြင့်အားလုံးပင်ဥဆန်ရှာနှင့်အတူလိုက်ကြရလေသည်ယောက်ျားလေးနှစ်ယောက်တို့မှလက်တွေ့ပညာသင်ကြားခွင့်ရပြီဆို၍ဝမ်းသာကြဟန်တူတော်လဲခင်ခင်မူမမူအလောင်းတစ်ခုကိုရင်မဆိုင်လိုသည့်လက္ခဏာနှင့်နှာခေါင်းခတ်ရှုံရှုံရှိနေလေသည်ကျမကစုံတော့ဆိုပေမဲ့ခုမှုလေးတော့ဘာလောက်နဲ့ပဲစတင်ရလိမ့်မလားအောင်းမိမိတာအခုတော့လူတက်မှုကြီးနဲ့ဝင်တုံးနေပါကောဒါပေမဲ့နောက်တော့မစွတ်ပါဘူးဆရာရေလိုက်ခဲ့ပါမေဟူ၍သူဤနေအိမ်မှာကလေးကပြောခဲ့လေသည်တို့ရတွင်မိမသားလေးဖြစ်၍ဆမ်မလင်ဆော့ခေါ်နာဘူးစိတ်တလုံးကိုစောင်းလာခဲ့၏အဘော်ရတ်တို့ရောက်ကြတော့အခါလက်ကတိုင်းကျွေတိုက်ရှိုင်းအင်းကြီးတက်ကလက်ဝက်စုံတို့ဖြင့်ဘီလက်စတိုင်ဝက်စင်ထားသောဘင်္ဂလီလူမျိုးဟိုတယ်မန်နေဂျာမစ္စတာဘုရှ်သည်ကျွန်တော်တို့ကိုစီးကျိုလျက်ရှိသဖြင့်
အလူလေးကမန်နေဂျာနဲ့ကျွန်တော်တို့ကိုမိတ်ဆက်ပေးပြီးနောက်တကားပွင့်လေးရှိသောအခန်းတစ်ခန်းသို့ကျွန်တော်တို့ကိုခေါ်သွားလေသည်အခန်းမသို့ရောက်ကလေးကခင်ခင်မူသည်နာဘူးစိန်တပွင့်ပွင့်နဲ့ရှူလျက်အခန်းတွင်းသို့ဝင်သူများအနက်တွင်နောက်ဆုံးမှလိုက်ပါလာလေသည်မောင်တန်းရွှေသည်ခင်ခင်မူ၏အပြုမူကိုပြုံးယုံပြုံးတော်လဲမောင်ကလေးကမူမိမတွေတတ်တိကောင်းတယ်ဆိုပေမဲ့တောင်ကြီးဖွားအောင်ဆိုတဲ့စကားလိုပါဥ၍မဆိုင်တဆိုင်ကလော်လိုက်သည့်တွင်ခင်ခင်မူသည်နာဘူးစိန်ကိုပိတ်၍တင်ထားလိုက်သည်တို့ရတွင်အချိန်မကြာရှည်လှပါအခန်းထဲတွင်ကျမ်းပေါ်၌လဲလျက်ရှိသောအလောင်းကိုမြင်ရသောအခါခင်ခင်မူမှလွယ်ကလေးထဲမှနာဘူးစိန်ကိုကတိုက်ကြဲပြန်၍ထုတ်ရလေသည်ခင်ခင်မူကိုလည်းအပြစ်မဆိုသာပေအဘဲကြောင့်ဆိုသောလူသေးလောင်းများစွာတွေ့မြင်ခဲ့ပူသောကျွန်တော်သည်ပင်လေစိတ်ထဲကမကြောက်တော့လေရင်ထဲ၌တတိတိဖြစ်သွားမိသောကြောင့်ပေသည်အိမ်ခန့်အတွင်ခင်းထားသောသုံးမွေးကော်စောပေါ်တွင်ခြေလက်များကိုရေကူးတော်မူခဲ့သူစန့်တန်းကပေါက်လျက်ကြီးလဲနေသောလူတစ်ယောက်ဤအလောင်းသည်ကမြန်သူများ၏လက်ပြကိုလှမ်းထုတ်နိုင်လောက်အောင်အမြင်ဆိုးလာပေတော်သည်ဦးကောင်ပခုံးနှင့်ကြောပြင်တစ်ခုလုံးမှသင်္ဘောစင်းဤတပုံးလုံးဖြန့်ပက်ထားပြီးတကယ်သို့သွေးအမြောက်များပေကျံလျက်ရှိသည့်အပြင်ဦးကောင်းသည်ရင်ဘတ်အောက်သို့ခတ်ဆောင်ဆောင်ခွေလျက်ရှိနေခြင်းအပြင်လည်းလေပင်သည်တွင်တွင်ကျိုးသွားကြောင်းထင်ရှားသည်ပထမ၌ခင်ခင်မူသည်အလောင်း၏အနေထားကိုရုတ်တရက်မခံမနိုင်သေးဟန်နှင့်ငေးတေးတေးကြည့်လျက်ရှိရာလေပင်ကျွ၍ကုံရှိုးကြီးဖြစ်နေသောအချင်းအရာကိုရိပ်မိသောအခါမှမျက်နာကိုအခြားဘက်သို့လှည့်ကာနာဖူးကိုအချိန်ချင်းရှူလီတော်သည်ယောက်ျားကလေးနှစ်ယောက်တည်ပင်လျင်မျက်နှာများဖြူဖက်ဖြူရော်ဖြစ်သွားကြသည်ကျွန်တော်မှာအမှန်ကိုဆိုရလျင်ဥဆန်ရှာအားရှွတ်တွတ်တွတ်ပြုံးဝသောတတ္တိကိုအံ့ဩခဲ့မိရမှအလောင်းကိုမြင်ရ၍တုံလှုပ်တီကိုတွေ့ရသောအခါကျေနပ်သလိုဖြစ်မိသည်ဥဆန်ရှာကဖျက်ရပုံကိုတည်သလောက်ပြောပြစမ်းမအောင်ဥလူလီကသိတဲ့သူဟာဟိုတယ်မှာတဲခိုတဲ့ဧည့်သည်ပဲဆရာဘင်္ဂလီလူမျိုး ghost တဲ့အသက်က35နှစ်သူမရနဲ့ကွဲနေတာနှစ်နှစ်လောက်ရှိပြီတဲ့အလုတ်ကင်ကဘင်္ဂလားကအထက်ကံမဏီကြီးတစ်ခုအတွက်ကိုယ်စားလှယ်အဖြစ်နဲ့တပီလုံးကိုလှည့်ရတဲ့ဘင်္ဂလားနဲ့မြန်မာပြည်ကိုအိမ်ဦးနဲ့ကျန်းပြင်ဆိုတာလိုမျိုးဥတို့ကူးနေတဲ့လူတယောက်ပဲတဲ့လူကတော့လူစုလူရှုပ်တယောက်ထဲရပဲမော်တော်ကား driver တို့ကူလီကလားတို့နဲ့ခဏခဏရံဖြစ်တတ်တယ်ဗျာတမန်နှစ်ကတော့မှကားသမားတယောက်ကိုလက်သီးနဲ့ထိုးလို့ဟိုတယ်မှာတော်တော်ကိုစူသွားသေးတယ်ဘင်္ဂလားကူသွားပြီးပြန်ရောက်လာတာမကြသေးဘူးလို့တော့ပြောတာပဲဒီဟိုတယ်ရောက်တာတော့၃ရက်ပဲရှိသေးတယ်ရန်ကုန်ကိုလင်းရင်ပြန်တဲ့ရောက်တယ်ပြောတယ်ဒီနေ့မနေ့တပြည့်စည်းလှဲ့တဲ့ကလမကသူ့အလောင်းကိုအခုဆရာမြင်တဲ့အတိုင်းတွေ့ရတာပဲသူမိမနဲ့ကွဲပွန်စူးစမ်းမအောင်ဒီလိုဆဲသမားပဲဆရာ့မယားချင်းနဲ့ क्वे ပြီးတိုက်ပြက်လွတ်လွတ်တဲ့ကလမာလေးတယောက်ကိုယူသေးတယ်ယူပြီးတော့6လလောက်သာပေါင်းတယ်စွန့်ပြက်လိုက်ပြန်ဟုတ်တယ် क्वे တဲ့မယားကြီးရောတိုက်ပြက်ကလမာလေးရောကျွန်တော်ကစစ်ဆေးထားတယ်မတင်ခါဆရာရှိလို့လားဒီလိုတော့မဟုတ်ပါဘူးသို့တော့ဆရာသိဖို့ပါတိုက်ပြက်လွတ်လွတ်တဲ့ကလမာလေးမစ္စဒေဝီလာကအလုပ်လက်မဲ့ဖြစ်နေတယ်ဒီဟိုတယ်မှာမစ္စတာကိုရှ်တဲခုတတ်တယ်ဆိုလို့ခဏခဏလာမေးတဲ့မနေ့ညနေတုန်းကသူလာမေးလို့မို့ဒီအခန်းမှာရှိတယ်လို့ညွှန်လိုက်တော့သူတက်သွားတဲ့ဘယ်ချင်းလောက်ပြန်သွားတယ်လို့ဘယ်သူမှမပြောနိုင်ဘူးမစ္စဒေဝီလာကိုကျွန်တော်တွေ့ခဲ့ပြီးပြီသူ့အဖို့တော့အခန်းကိုခောက်ကြည့်လို့ဘယ်သူကမှမထူးလေတော့ချက်ချင်းပြန်ဆင်းခဲ့ပြီးဟိုတယ်ထဲကထွက်သွားခဲ့တယ်ပြောတာပဲခင်ခင်မူသည်ကလတ်ထိုင်တလုံးပေါ်၌ထိုင်ကနားထောင်လျက်ရှိရမှာလွိုက်ကိုဖွင့်၍အလားဆောင်တည်ရိတ်ကလေးကိုထုတ်ယူပြီးလေခီးဆောင်မှန်ကလေးနဲ့ကြည်လေမျက်နာကိုတိုးပတ်ပွားလေးနဲ့ပုံနေလေသည်မိမတို့မြည်သည်ထိတ်လန့်ချင်းအနှဲငယ်ပြေပြောက်သည်နှင့်တပြိုင်နက်အလားပပြင်းဖို့ကိုချက်ချင်းသတိရတော့သည်ဟုစဉ်းစားမိသည်နှင့်ပြုံးမိသည်လန်သွားသည့်အတွေ့အကြောင်းအလားပြက်သွားသည်ဟု၍လဲခင်ခင်မူစဉ်းစားဟန်တူလေသည်မြည်သည့်အရာကိုမှမျက်စိရှမ်းခြင်းမရှိသောဥဆန်ရှာလေကျွန်တော်ပြုံးသည်ကိုမြင်၍လိုက်ပြုံးလိုက်သည်မျက်နာကိုတိုးပတ်ရိုက်ပြီးနောက်ခင်ခင်မူကမယားကြီးဆိုတာကရောဥလူလေဟု
ဝင်၍မေးလိုက်ရာဥလူကလေးလည်းခင်ခင်မှုဘက်သို့ခြာကနေလှည့်၍ပါဇက်ဟာလျက်ငေးကြည့်နေသည်ထို့နောက်မှဦးဆန်ရှာ၏မျက်နှာကိုလှမ်းကြည့်၍ဦးဆန်ရှာကကောင်းငိတ်လိုက်သည်နှင့်မယားကြီးဆိုတဲ့ကလမနဲ့လည်းတွေ့ခဲ့ပါပြီသူနဲ့ကွဲကလေးက coach ဆိုတဲ့လူတယောက်လူပြည်မှာရှိတယ်လို့တောင်ဂယုမဆိုင်ပဲသူ့ဘာသာကြောင်းဆရာမအလုပ်နဲ့သမွေးနေပါတယ်တဲ့အခန်းတွင်၌ကကတင်းတလုံးမှန်တင်ကုန်တစ်ခုစပွဲလေးတစ်ခုကလထိုင်းကြီးတစ်လုံးနဲ့ဗီဒီယိုလေးတစ်လုံးမှတပါအခြားအိမ်ထောင်ပစ္စည်းမရှိကြအိမ်ထောင်၌မူကလောမြို့ရှိဘိုးအိမ်များ၌စောက်လုတ်တက်သောထုံးစံအတိုင်းအခန်းကိုနွေးအောင်လုပ်ဖို့အတွက်မီးဖို့တစ်ခုရှိသည်ပွင့်နေသောတကားမှမျောကြည့်လိုက်သည့်အခါရေချိုးရန်ကရိယာများကိုပြင်ဆင်ရသဖြင့်ရေချိုးကန်ဖြစ်သည်ဟုသိရသည်ဦးဆန်ရှာသည်ကျမ်းပြင်ပေါ်၌ဒူးထောက်လျက်အလောင်းကိုသေချာစွာကြည့်ပြီးနောက်ပေါက်နေသောအလောင်းကိုပလက်လှန်ပြီး၍တောင့်တင်းနေသောလက်များကိုစမ်းသပ်ကြည့်လျာကျောင်းသားကျောင်းသူများသည်ဦးဆန်ရှာ၏အပြုမူကိုစောင့်ကြည့်နေကြလေသည်ထို့အခါဦးဆန်ရှာက"ကဲလာချစံလက်ထပ်တင်းခြင်းနဲ့လူစုအလောင်းကိုသေးသေးချာချာကြည့်ပြီးဘာများတွေ့မြင်ကြသလဲပြောကြစံခင်ခင်မူကပထမပြောစံခင်ခင်မူကနှကမ်းများကိုရှာဖြင့်ရက်ကအလောင်းကိုကြည်နေသေးသည်။နှုတ်ရှာသောခင်ခင်မူမှာထိုအခါ၌မတွက်လာတော့ချေ။ထို့နောက်မှစံတော်ဝါရှိသောအမူအရာနဲ့သူ့ကိုယ်မှာဝတ်ထားတာကညဝေအင်ကြီးဆရာရဲ့။ခြေထောက်မှာမြစ်ဖနက်လေးဆရာရဲ့။ခါကတော့ဘောင်းမီတစ်မျိုးပဲဆရာရဲ့။ဦးဆန်ရှာကညဝေအင်ကြီးကိုပြီးချမခေါ်တယ်။အမတ်သားများရှိသလားကြည်စမ်း။ခင်ခင်မူသည်အင်ဂျီအောက်ပိုင်းကိုမရတရက်နဲ့လှမ်းကြည့်ပြီးနောက်မီတာဖုန်းကံမီကလကတားတဲ့ဆရာရဲ့တီးပြင်ကိုလဝဲဘက်လက်မှာလက်ပတ်နိုင်ရှိတဲ့ဆရာမန်ကတော့ကွဲနေတယ်နိုင်လဲရက်နေတဲ့ဆရာဘယ်နှနိုင်မှရက်နေတယ်6နိုင်မိနစ်20ဆရာရဲ့အလောင်းကိုတွေ့တာဘယ်အချိန်နဲ့လဲဦးလူလေး9နိုင်မိနစ်30တဲ့ဆရာဆရာအောင်ခေါ်ပြတော့အလောင်းကပြော့ပြော့ကြီးရှိသေးတယ်မတောင့်သေးဘူးဒါကြောင့်ဆရာအောင်ကတေပြည်တာနိုင်ဝက်မကြုံနိုင်သေးဘူးလို့ထွက်ဆိုသွားတယ်ဒီလိုဆိုရင်ကျမထင်တာတော့ထင်တာတွေအသာထားပါအောင်ခင်ခင်မူရဲ့မျက်နှာတွေကိုအောင်ပြောစမ်းပါအောင်ကျမမြင်တာတော့ဒါကုန်ပဲဆရာဟုတ်လားဂိုင်းဒါဖြင့်မောင်ကလေးစူစမ်းပါအောင်မောင်ကလေးဒီလက်ပတ်နိုင်ကိုကြည့်ကရှင်ပြသောမျက်နှာနဲ့ကျမ်းပေါ်လဲကြလို့ကျန်းနဲ့မှန်နဲ့ခိုက်မိပြီးမှန်ကွဲတယ်။နိုင်လည်းရက်သွားဟန်တူတယ်ဆရာ။ပြီးတော့တရေချိုးမှာတိကပေါက်ရာအဟောင်းတစ်ခုရှိတယ်။အခုပတ်ထားတာကအပတ်နံပါတ်2မှာပတ်ထားတာဆရာ။နံပါတ်3မှာလည်းပဲပတ်ဖို့တယ်။တိကပေါက်ရာအဟောင်းတစ်ခုတွေ့ရတယ်ဆရာ။တော်ပြီလေကွယ်ငါလူဒီပြင်ကော။လဘွဲဘက်လက်မှာသွေးတွေလူပြီးချောင်းနေတယ်လက်ဖွားမှာသွေးလူထားပုံကတော့ခက်မိမ့်ဖြစ်နေတယ်။ကျွန်တော်အထင်မှာသွေးလူထားတဲ့လက်ဖွားနဲ့တစုံတရာကိုလှမ်းဆွဲလိုက်ရကလက်ဖွားကသွေးတွေပါလီတော့ခက်မိမ့်ဖြစ်နေတယ်ထင်တာပဲဆရာ။သွေးလူနေတဲ့ဝတ္ထုပစ္စည်းတစုံတစ်ခုမတွေ့ရခြင်းကိုထောက်ချင်းအဖြစ်တော်ပါပေတယ်မောင်လေးတကယ်တော်ပါပေတယ်။ဒါထက်သွေးတွေလူနေတဲ့ဝတ္ထုပစ္စည်းတစ်ခုကိုတွေ့ရသလားဦးလူလေး။မတွေ့ဘူးဆရာ။သူတွေးတဲ့အတိုင်းမှန်ရင်တော့သွေးတွေလူထတဲ့ပစ္စည်းတစ်ခုခုဟာတက်တဲ့လူလက်ထဲပါသွားဟန်တူတယ်။ခမရအသားနေစမ်းပါဦးလူလေး။ခမရကိုစစ်နေတာမဟုတ်ပါဘူး။ gain မောင်တန်းရွှေကတော့ဘာများဖြစ်စွနိုင်မှသေးတယ်လေ။ဦးကောင်းကဒံရကိုကြည့်ချင်းအဖြစ်အသွားမရှိတဲ့လက်နဲ့တစ်ခုခုနဲ့ရိုက်ထားဟန်တူတယ်။သုံးဘွေးကော်စောကြီးတွန့်နေခြင်းကတော့တယောက်နဲ့တယောက်တက်ဖို့ကြားလို့နဲ့တူတယ်။မျက်နှာကတော့အော်မျက်နှာကိုသတိထားကြည့်ပြီးတကူဘယ်လိုနေသလဲစိုးစမ်းပါအမွေးမြင်ထူတဲ့လူတယောက်ဖြစ်လျက်နဲ့ပမြိုင်းမွေးမုတ်ဆိတ်မွေးတွေပြောင်းစင်နေခြင်းကိုထောက်တော့မုတ်ဆိတ်မွေးရိပ်ပြီးကစရှိသေးတယ်တူတယ်မေးစစ်တနေရမှာပေါန်တာအစနာတောင်ကျန်နေသေးတယ်ဒါတော့ကျမလည်းမြင်ပါတယ်ဆရာကပြောဖို့အချိန်မပေးလို့မပြောလိုက်ရတာပါပြီးတော့ပေါန်တာလိန်ထဖို့ကလည်းအင်မတန်ကြီးပါတယ်စုမီစုရစုမနေပါဘူးဦးဆန်ရှာကပြုံးလျက်
တော်ပါပြီတဲ့ဗျာမိမတို့တတ္တိကတော့ဒီလိုပါဆိုပေါန်တာလိမ့်ပုံညီမညီကိုအလောင်းမတော်မှဂီးဆိုင်ပြီးကြည့်မိသေးတယ်ကိုချင်းချင်းဆိုတာကိုတော့ပြောမနေနဲ့တော့ဒါထက်လက်နဲ့ကောဗျာဥလူလေးဥလူလေးသည်ကြောက်ဖြင့်ပြုတ်လုထားသည့်ကျပွေတစ်ချောင်းကိုယူ၍ပြသဖြင့်ကြည့်ရှုလေရာသွေးနှင့်စပင်များကပ်လျက်ရှိသည်ကိုတွေ့ရလေသည်ဦးဆန်ရှားကလက်ရများမတွေ့ဘူးလားဥလူလေးမတွေ့ဘူးဆရာမန်ဘလူးနဲ့တတိချာကြည့်ပြီးပါပြီထို့နောက်ဦးဆန်ရှားသည်ဂရင်ပေါ်၌ပြန်ကျဲလျက်ရှိသောပစ္စည်းများကိုကြည့်စီရာရင်းတို့မှာဂီးဆောင်သေးအိတ်တစ်လုံးခောက်လျက်ရှိသောတက်ကလက်ဝတ်စုံတစ်စုံခြေအိတ်တစ်စုံနဲ့ပိုးလက်ကင်ပွားတစ်ထည်တို့ဖြစ်သည်ဂရင်အောက်၌ကဖနက်အနှစ်တရံနှင့်အညိုတရံရှိသည်ဂရင်အနီး၌ရှိသောကလက်ထိုင်ပေါ်၌ကရှယ်အင်းကြီးအဟောင်းတစ်ထည်ခြေအိတ်အဟောင်းတစ်စုံနဲ့အဝဟောင်းတစ်စုံတင်လျက်ရှိသည်ရင်းပစ္စည်းများမှာသွေးများစွန့်ပေခြင်းမရှိကြဥဆန်ရှားသည်တပည့်များကပစ္စည်းများကိုကြည့်နေကြစဉ်ဈေးတန်တောက်လျက်ရှင်တို့၏အပြုအမူကိုစောင့်ကြည့်နေလေသည်နောက်ဆုံး၌မောင်ကလေးနှင့်မောင်တန်းရွှေတို့ကအလောင်း၏လက်တွင်ပတ်ထားသောနာယီကိုကြည့်နေကြသဖြင့်ဥဆန်ရှားကအနိတုချင်းကပ်လိုက်သည်တွင်မောင်ကလေးကဥဆန်ရှား၏မျက်နှာကိုမောကြည့်လျက်ကျွန်တော်တော့တခုတွေ့ထားပြီဆရာဟုပြောလိုက်သည်မောင်ကလေးမှာအလောင်း၏လက်မှလက်ပတ်နာရီကိုဖြုတ်၍ကြောဘက်မှဖွင့်လိုက်ရာတွင်နာရီအဖုံတွင်စက်ကူများကပ်လျက်ရှိသည်ကိုတွေ့ရသဖြင့်ဒီဟာကတခုခုခွာယူလို့ကပ်ကြံရစ်ခဲ့တဲ့စက်ကူမေးပဲဆရာကျွန်တော်တော့စက်ကူတခုရပြီဟုပြော၍အလောင်း၏မျက်နှာကိုတေးချာစွာကြည့်နေပြန်သည်ဤတွင်မောင်တန်းရွှေသည်လက်ပတ်နာရီကိုယူ၍ဥဆန်ရှားဆောင်လေးရှိသောမန်ဘလူးကိုငှားပြလေဆက်များကိုမန်ဘလူးနှင့်ကြည်သည်ထို့နောက်ဥဆန်ရှား၏မျက်နှာကိုမော့ကြည့်လေဒီနာရီကိုကျွန်တော်ခဏလောက်အယူသွားနိုင်မလားဆရာဟုမေးသည်ဖြင့်ဥဆန်ရှားကဥလူလေး၏မျက်နှာကိုလှမ်းကြည့်လိုက်ရတွင်ဥလူလေးကယူနိုင်ပါれသို့တော်သိပ်မကြစေနဲ့နော်မြန်မြန်ပေးပါစိတ်ချပါဗျာပြန်ပို့ပါမယ်ကဲဒါထက်ဟောဟူမီးဘူတဲကပြာတို့ပါတို့တည်တည်ချာချာကြည်ပြီလားဗျဥလူလေးဒီမေကုန်းကိုဆရာမေးလိုက်မယ်ဆိုတာကျွန်တော်သိပြီပဲကြည်ပြီပါ යි ဆရာရဲ့အရေးကြီးတဲ့ပစ္စည်းတော့ဘာတစ်ခုမှမတွေ့ရဘူးဟုတ်ကဲ့လားဗျာမှန်ဆန်ကြုတ်ကြည်စမ်းမယ်မီးဘူမှာစောင်းဥတို့တွင်မီးလုံရန်အတွက်ကလောမျိုးရှိဘိုးအိမ်များ၌ခေါင်းတိုင်နှင့်တကွစောက်လုပ်ထားသောမီးဘူမျိုးဖြစ်လျာဥဆန်ရှားသည်မိဘတို့၌ရှိသောပြာများကိုမြင်လိုက်ရသည်နှင့်တပြိုင်နက်အံ့ဩသောမျက်နှာဖြစ်ပေါ်လာလေသည်ထို့နောက်ပြာအနှဲငယ်ကိုစုပ်ယူလျက်ဒီပြောက်တည်တည်ချာချာကြည့်ကြစမ်းထင်းကိုလောင်လို့ကြားတဲ့ပြာဟုတ်ကဲ့လားတပည့်သုံးယောက်သည်ပြာကိုယူကြည့်ကြပြီးနောက်ဓာတုပေဒသင်ခဲ့သောမောင်ကလေးကထင်းလောင်တဲ့ပြာမဟုတ်ဘူးဆရာဝါကုန်းလောင်ပြီးတော့ကြားတဲ့ပြာနဲ့တူတယ်ဥဆန်ရှားကဟုတ်ပြီသို့တော့ဝါကုန်းဆိုတော့ဘယ်လိုဝါဖြစ်မလဲဝါကုန်းနဲ့ရစ်လုတ်တဲ့ခြေတဲတခုခုဖြစ်မှာပေါ့ဆရာအဆက်ပဲတို့နောက်ဥဆန်ရှားသည်အင်ဂျီလက်ကိုပင့်၍ပြာများအောက်သို့နိုင်ပြီးလင်မှွေနှောက်စမ်းသက်သည်တွင်ကနုကမာဖြင့်ပြုတ်လုတ်ထားသောကျဲသည်ကြီးငါးလုံးနဲ့တတုဖြင့်ပြုတ်လုတ်ထားသောရှက်လက်ကျဲသည်တစ်စုံကိုနှိုက်ထုတ်လာလေသည်ကနုကမာကျဲသည်ကြီးများမှာတာမန်တီရှပ်များ၌တက်သောကျဲသည်မျိုးမဟုတ်ဘဲငါးမှုစိဝိုင်းခန့်ရှိသည့်ဒူထဲသောကျဲသည်မျိုးဖြစ်ကြလေသည်။ဥဆန်ရှားက"ကဲကိုလူများဒီပစ္စည်းတွေကြည့်ပြီးတော့စဉ်းစားကြံထုတ်ကြစမ်းပါ။ဘယ်လိုထိပ်ပဲလဲ။ဒါထက်ဥလူလေးဒီမိဘကပြားတွေကိုနောက်ဆုံးဘယ်တော့မှသိမ့်ခဲ့တယ်လဲ။ကျွန်တော်မေးကြည့်ပြီးပြီဆရာ။ဒီပစ္စည်းသိမ့်တဲ့ကလမကမင်းညာတော့သိမ့်တယ်"ကြိုက်လာပြီထို့နောက်ဥဆန်ရှားသည်ကျဲသည်များကိုဇပွဲလေးပေါ်တွင်တင်ထား၍ဂရင်ပေါ်၌ရှိသောတရီအိတ်ကိုမွေနောက်ကြည့်ရှုလျာတရီအိတ်နီးတွင်ဖြန့်ခင်းထားသည့်ယခင်ပေါ်ပြခဲ့သောအဝတ်များအပြင်နက်တိုင်သုံးခုလက်ကင်ပွားလေး၄တဲရှက်အင်ကြီး၂ထဲရှက်အိတ်တစ်စုံဆွက်ကျက်၃တဲတို့ကိုတွေ့၍မီတာဘုံကမ္ပဏီကလကတာဟူသောအမှတ်တစိတ်ကိုလည်းရှက်အင်ကြီးများတွင်တွေ့ရသည်ဥဆန်ရှားကကိုင်းအားလုံးမြင်ကြပြီနော်မြင်ပါ යි ဆရာကိုင်းဒါဖြင့်ရေချိုးကန့်တစ်ခုပဲ
ကြည့်ဖို့ကြံတော့တယ်လာကြခင်ခင်မူသည်ရေချိုးကန်းကိုအလွန်ကြည်လူဟန်လက္ခဏာနဲ့ရှေ့ဆုံးမှဝင်သွားလျာမောင်ကလေးနဲ့မောင်တန်းရွှေတို့ကနောက်မှလိုက်သွားကြသည်ရေချိုးကန်းအတွင်ကျွေအင်ထုံနှကန်းပေါ်တွင်ယောက်ျားအသုံးဆောင်များထည့်ထားသောသေးအိတ်ကလေးတစ်ခုပွင့်လျက်ရှိ၍သင်္တုံးထားတစ်ချောင်းမိုးစိတ်ရိတ်စက်ပြားလေးတစ်ဘူးပေါင်တာတစ်ဘူးမိုးစိတ်ရိတ်ဘရက်တစ်ခုသွားတိုက်စီတဘူးရှိကြပါရဲ့မောဆက်ရည်သောဘရက်မှာဆူဆွတ်လျက်ရှိသည်သည်ကျွင်တို့နှကန်းတစ်ဖက်ပေါ်တွင်မောဆက်ရည်ဘရက်တန်ထဲသည်ကျွဲကော်ဘူးလေးပွင့်လျက်ရှိ၍အဖုံးမှာတရေအကလေးပေါ်တွင်တင်လျက်ရှိသည်ကျွန်တော်ဖြင့်ရေးကြည့်လောက်တဲ့ပစ္စည်းတစ်ခုတလေးမှမမြင်ပါဗျာခမည်းတော်ကိုတန်းရွှေကိုတန်းရွှေကအသက်ခံခဏဤမှာမောဆက်ရည်သေးတယ်ဆိုတဲ့အချက်ကလွဲပြီးအရေးကြီးတာဘာမှမမြင်ဘူးဆရာရှင်တို့ယောက်ျားတွေဘာမြင်တတ်မှာလဲကျမတော့မြင်တတ်ပါတယ်မောင်ကလေးနဲ့မောင်တန်းရှိတို့သည်တယောက်ဤမျက်နှာကိုတယောက်လှဲကြည့်လိုက်သည်ထွက်ခါဦးဆန်ရှာသည်မိုးစိတ်ရိတ်သောဘရက်ထဲသည်ဘူးပိတ်ကလေးကိုလက်ဖြင့်ကောက်ယူကြည့်ရှုလျာအတွင်းဘက်၌ပေါင်တာရိုက်ရန်အတွက်ပြုလုပ်ထားသည့်ပေါင်တာပတ်ပေါ်ငှက်မွေးဝိုင်းကလေးတစ်ခုတွေ့မြင်ရသည်ပေါင်တာပတ်မှာဘူးထဲမှထုတ်၍အလိုရှိသောအခါ၌အသုံးပြုပြီးလျှင်တဖန်ပြန်၍ထည့်ထားနိုင်သည်ဒုက္ခနာ၌ခင်ခင်မူသည်ဦးဆန်ရှာကိုကြောခန့်၍ယောက်ျားလေးနှစ်ယောက်ပေါ်တွင်အသားယူပြောလျက်ရှိရာဦးဆန်ရှာကခင်ခင်မူကိုကြည့်ကာဦးကောင်းဆက်၍ပြုံးနေသည်နောက်ဆုံး၌ဦးဆန်ရှာနှင့်တပည့်များသည်ရေချိုးကမ်းမှထွက်လာ၍အိတ်ခန်းထဲတွင်စုယုံကြသည်အရေးချိန်တွင်ဟိုတယ်မန်နေဂျာတက်လာ၍ဧည့်သည်များကိုအာနာဖို့ကောင်းသောကြောင့်အလောင်းကြီးကိုဟိုတယ်မှထုတ်ဖို့စီစဉ်ပြီးသည့်ဖြစ်ကြောင်းနှင့်ဥလူကလေးအားပြောပြလျာဥလူလေးကဥဆန်ရှား၏မျက်နှာကိုလှမ်းကြည့်၍ဥဆန်ရှားကဥကောင်းညှိလိုက်သည်နှင့်အလောင်းကိုရင်ခွဲရုံသို့ပို့ရန်စီမံကြသည်ဥဆန်ရှားကလည်းတပည့်သုံးယောက်တို့အား"ကဲကိုလူများဘာများလိုကြသေးတယ်လဲ"မောင်လေးက"ကျွန်တော်ကတော့သိကျင်တဲ့လိတ်တစ်ခုတော့မေးကျင်ပါတယ်ကျမလည်းမေးကျင်ပါတယ်ကျွန်တော်လည်းသိကျင်တာတခုရှိပါတယ်သို့တော့ကျွန်တော်ဘာသာစုံစမ်းယူပါတော့မယ်ဦးဆန်ရှားကကိုတပည့်များကအုံနောက်ကိုအသုံးချတဲ့အလေချင်ရှိပြီးကောလိပ်ကျောင်းသူကျောင်းသားတွေဖြစ်နေတော့အခုလောက်တွေ့မြင်ရရင်ကိုစိတ်ထဲမှာထင်ကြီးလေးတွေအတီးတီးရှိကြအောင်ပဲသို့တော့ကိုထင်ကြီးအရာကိုဟာကိုစုံစမ်းထောက်လွှမ်းကြဖို့အချိန်နှစ်နာရီပေးအောင်မယ်ဒီတော့တွင်မေးကြမြန်းကြထောက်လန်းစုံစမ်းကြပြီတော့ကဲ12နှစ်တီတီမှာကြွရင်ကို3ရော့စလုံးလာခဲ့ကြပြီတော့ဘယ်သူထင်ချေရဘလောက်မှတ်မမှန်ချိန်ကြိုက်ပြီတော့ကြီးကြအောင်ကဲသွားကြပြီတော့ကောလိပ်ကျောင်းသား3ရော့တို့သည်စာတင်ခန်းကလွတ်လိုက်တော့အမှုအရာမျိုးနဲ့ဟိုတယ်မှထွက်သွားကြလေရာဦးဆန်ရှာလေဦးလူလေးနဲ့တိုင်မင်လေကျွန်တော်နဲ့အတူကြံရစ်ခဲ့သည်ချင်းစုထားသောအချိန်၌ကျောင်းသားလေးသုံးယောက်တို့ရောက်လာကြလျာဦးဆန်ရှားကလက်ဖိရည်နှင့်ဦးစွာဧည့်ခံ၍လက်ဖိရည်တောင်းနေကြသောအခိုက်တန့်၌ပင်ဒင်းတို့၏မျက်နှာများမှာပြောစရာစကားလက်ဆောင်အသီးသီးပါလာကြသည့်လက္ခဏာနှင့်ရှင်ပြပြရှိနေကြသည်လက်ဖိရည်တောက်ချပြီးသောအခါဦးဆန်ရှားက"ကိုင်းတပည့်တို့မတပိုင်းကအတူတူမြင်ခဲ့ကြပြီးတဲ့နောက်ကိုသဘောနဲ့ကိုထောက်လန်းစုံစမ်းဖို့စင်ကျင်ဖို့လေအချိန်ရခဲ့ကြပြီတမင်ကျက်သည်သည်ပါခဲ့ကြတယ်မဟုတ်လားပါပါတယ်ဆရာနေရာကြပြီကဲခင်ခင်မူပြောသလိုတွက်လက်တဲ့အုံနှောက်ရှိမရှိကိုကဲခန့်အောင်ပါပဲကဲမော်လူလေးဟာကို့ထင်မြင်ချက်ကိုပြောပြစမ်းပါဦးတမင်ကျက်မကောက်ဆရာရဲ့ကျွန်တော်တက်တက်အပ်ပြောနိုင်ပါတယ်တဲဆိုတဲ့စာပါခလားစူစမ်းပါဦးဘာများတက်တက်ပြောနိုင်ပါတည်းကျွန်တော်ကကိုရှယ်အလောင်းကလက်ပတ်နိုင်ကိုကြည့်ပြီးတော့ဘယ်သူတက်တယ်ဆိုတာကိုအတီလင်းပြောနိုင်ပါတယ်ဆရာမောင်တန်းရွှေနဲ့ခင်ခင်မူတို့မှာမျိုးလုံးပြူးသွားကြသည်ဟုတ်ကဲ့လားနေရာကြလိုက်လေကွယ်ပြောစမ်းမအောင်လက်ပတ်ကျိုးမှာတိကပေါအရာလေးနှစ်ခုရှိတဲ့အကြောင်းတော့ဆရာလည်းသိပြီးသားပဲဟုတ်ကဲ့မြင်ခဲ့ပါတယ်မောင်တိကပေါနှစ်ခုရှိတဲ့နဲ့ဂိုရှ်ပတ်ထတာကနံပါတ်1အပေါက်မှာဆရာ့နံပါတ်3အပေါက်မှာလည်းပဲတိကပေါက်အရာရှိတယ်။
အဲ့ဒီအရာနှစ်ခုနဲ့အပေါက်နံပါတ်3မှာရှိတဲ့အရာကအပေါက်နံပါတ်2မှာရှိတဲ့အရာထက်တာပြီးတော့ထင်ရှားနေတယ်ဆရာဦးစင်ရှားကဟုတ်ပါပြီဒီတော့ကောမောင်လေးကဒီတော့ကဒီလက်ပတ်နိုင်ဟာဂိုးရက်နိုင်မဟုတ်ဘူးဂိုးစတဲ့ပိန်တဲ့လူတယောက်ရဲ့နိုင်ဖြစ်ရမယ်ဟိုလူလက်ထက်မှာအကြာကြီးပတ်ပြီးတဲ့နောက်မှာဂိုးရက်လက်ထက်ရောက်လာရတယ်ရောက်တာလည်းသိမကြသေးဘူးလို့ဆိုချင်တယ်ဆရာဒေါ်ရဲဟေးငါလူဒီပြင်ကောဂိုးချာတခြားလူတယောက်ရဲ့နိုင်ကိုဘာကြောင့်ပတ်ရတယ်လဲတဲ့ဂိုးချက်အလောင်းကိုတွေ့တာက9နာရီမိနစ်30နာရီရက်တာက6နာရီမိနစ်20ဒီတော့ကတနာရီနဲ့10မိနစ်တောင်မှအချင်းကွာနေတယ်ဆရာကအလောင်းကိုစမ်းသပ်ကြည့်တဲ့အခါမှာပျော့ပျော့ကြီးရှိနေသေးတယ်မတောင့်သေးဘူးဆိုတော့ကအစကတော့နိုင်ကိုတမင်တကာအချင်းရွှေ့ထားခဲ့ခြင်းဖြစ်ရမယ်ဘာကြောင့်လဲကွာအမှန်တိုင်းကအလောင်းကို9နာရီမိနစ်30မှာတွေ့ရင်သေးတဲ့အချိန်က9နာရီမိနစ်20လောက်မှဖြစ်တင်တယ်။ဦးစင်ရှာကကောင်းပါပြီ။ဘာကြောင့်ရွှေ့ထားခဲ့ရတာလဲ။မောင်လေးကတတ်တဲ့လူက6နာရီမိနစ်20မှာယုံကြည်စိတ်ချလောက်တဲ့လူကြီးလူကောင်းတယောက်နဲ့စကားပြောနေပါတယ်လို့တတ်တည်တာကထင်ရှားအောင်ပြနိုင်ဖို့အတွက်အလောင်းလက်ကလက်ပတ်နာရီကိုတနာရီတိတိနောက်ပြန်ရွှေ့ထားခဲ့ခြင်းဖြစ်မယ်လို့ဆိုချင်ပါတယ်ဆရာ။ဥပဒေအရာAVN ဆိုတာမျိုးယုတ်တိရှိပါရဲ့ဒီပြင်ကောနိုင်အဖုံးမှာအတွင်းဘက်ကတစုံတစ်ခုခွာယူသွားလို့မို့စစ်ကူမြေလေးကက်ကြံရခဲ့တာမြင်နေမော်လားဆရာဒါဘာကြောင့်လဲစစ်ကူမြေကက်ကြံရခဲ့တယ်ဆိုတာတော့တခြားအကြောင်းမဟုတ်နိုင်ဘူးဓာတ်ပုံဖြစ်ရမယ်ကောင်းပြီဓာတ်ပုံတစ်ခုကိုနိုင်တဲ့ကခွာယူတယ်ဆိုတာဘယ်လိုအထိပ္ပယ်လဲတခြားဟုတ်ရလားတက်တဲ့သူရဲ့ရုပ်ပုံဖြစ်နေလို့ပေါ့ဗျာမောင်တန်းရွှေနဲ့ခင်ခင်မူတို့သည်မယုံကြည်သောမျက်နှာများနဲ့နှာခေါင်းရှုပ်နေကြရမှမျက်လုံးများပြူးသွားကြသည်ဦးစံရှာကစိုးပေါင်းမောင်ဒီတော့ကဓာတ်ပုံဆိုကလေးကမိမဓာတ်ပုံဖြစ်ရမယ်ဆိုပြီးကျွန်တော်မသင်ခါတဲ့မိမရဲ့အိမ်ကိုလိမ့်မေးပြလိုက်တယ်ဟိုရောက်တော့တရင်ရောက်တယောက်ပါလို့ပြောပြီးသူ့ဓာတ်ပုံကိုတောင်းကြည့်တယ်သူမှကံအားလျော်စွာဓာတ်ပုံအေဗန်စာကိုရှိနေလေတော့ထုတ်ပြရမှာစောက်ထဲကအဝိုင်းလေးတဝိုင်းကိုက်ညက်ထားတဲ့နေရာကိုတွေ့ရတယ်။ပြီးတော့ယောက်ျားနဲ့မိန်းမတွဲပြီးရိုက်ထားတဲ့ဓာတ်ပုံဖြစ်နေရဲ့ဆရာ။အလောင်းလက်ကနိုင်မှာဒီဓာတ်ပုံကိုတွေ့ရင်သဲလွန်စာရသွားမှာဆိုးတဲ့အတွက်ခြေရာဖျောက်လို့တဲ့သဘောနဲ့ဓာတ်ပုံကိုခွာယူခဲ့ကြခြင်းဖြစ်မယ်။ဦးစံရှာကဒါပြန်တက်တဲ့ဒီကမိန်းမပေါ့လေ။ဟုတ်တာပေါ့။ခင်ခင်မူကနိုင်ကတော့ယောက်ျားကင်တဲ့နိုင်မျိုးပါလား။မိမကောယောက်ျားပတ်တဲ့နိုင်မျိုးမပတ်နိုင်ဘူးလားခင်ခင်မူတော်မအိုင်အန်းတို့ကခန့်တယ်ဆိုပြီးတော့ပတ်ဖူးတည်တယ်မလားဦးစံရှာကကောင်းပါပြီဗျာဒါဖြင့်တတ်တဲ့သူကဘယ်သူတဲ့လဲကိုရှက်မရကြီးပေါ်ဆရာရဲ့သူ့ကိုပြစ်ထားတော့တတ်ချင်တတ်နိုင်တာကိုဆရာရဲ့ခင်ခင်မူလည်းနှာခေါင်းရှုံ၍မောင်တန်းရွှေကမူခေါင်းရမ်းလေသည်ကောင်းပါကောင်းပါကဲမောင်တန်းရွှေကစူးစမ်းပါဦးလက်ပတ်နိုင်ရာ60နိုင်မဟုတ်အလီပိုင်အတွက်ကြောင့်နိုင်လက်တံကိုရွှေထားချောင်းဆိုတဲ့အချက်ကတော့ကိုမောင်လေးနဲ့ကျွန်တော်သဘောတူရစရာသို့တော်တတ်တဲ့သူဟာတော့မရကြီးမဟုတ်နိုင်ဘူးဆရာကျွန်တော်ကလည်းနိုင်ကိုကြည့်ပြီးတော့ကောင်းထုတ်ချက်ထုတ်ယူတာပဲသို့တော်မောင်လေးနဲ့မတူဘူးဆရာဦးစံရှာကစူးစမ်းမအောင်မတူဘူးမောင်တန်းရွှေကလက်ပတ်နိုင်ကိုထုတ်၍မှန်ကွဲကိုလက်နဲ့ထောက်ပြလေကြည့်လိုက်စမ်းခမရတို့နာကြီးဆိုတာတနည်းအားဖြင့်တော့အသက်ရှူတယ်ဗျကျုပ်က science ပညာသင်ရလို့မို့နားလေတယ်နာကြီးကိုလက်မှပတ်ထားပြီးဆိုမှဖြင့်အသားနဲ့တတ်တူနဲ့ထိတွေ့ပြီးအသားမှာရှိတဲ့အပူငွေ့ဟာနာကြီးကိုကူးပြီးနာကြီးပါနွေးသွားတယ်ဘယ်ရမဆိုပူရင်ဖောင်းလာတယ်အေးရင်ကျုပ်ဝင်သွားတဲ့သဘောရှိတယ်ကောင်းပြီနာကြီးနွေးလို့နိုင်တဲ့ကလေပါနွေးပြီးဖောင်းပွားတက်လာတဲ့အခါမှာအတွဲမှာရှိတဲ့လေဟာပြင်ဘက်ကိုတိုးပြီးတော့ထွက်ရတယ်။ဒီနေ့အတူနိုင်ကိုလက်ကဖြုတ်ပြီးခြားထားလိုက်တဲ့အခါမှာအေးသွားတဲ့အတွက်နိုင်အတွင်းကလေဟာကျုပ်ဝင်သွားလို့မို့အပြင်ဘက်ကလေတိုးဝင်ပြီးဖြည့်ပေးရတယ်။ဒီခါမှာနိုင်ပန်းဝင်ချင်ရဲ့လ
လေထဲမှာရှိနေတဲ့မြူမုံကလေးတွေဟာဝင်သွားတတ်တယ်။ဦးဆန်ရှာကဟုတ်ပြီတဲ့ပူရင်ပြည့်အေးရင်ကျုပ်ဆိုပြီးတာကိုနောက်တော့ကောဒီသဘောဆိုရင်တော့ပေါမုံဖုတ်တဲ့လူရဲ့နာယီမှာမုံညက်တွေရှိရမယ်။ပယံသမားတယောက်ရဲ့နာယီမှာတော့အုံမုံတွေရှိရမယ်။ဒီနာယီတွေမှာဘာတွေးရတယ်မှတ်ကြတယ်။စိုးစမ်းမအောင်ဂျုံမုံတွေလား။မဟုတ်ဘူးဗျ။ပေါင်တာမုံတွေတွေးရတယ်။ခင်ခင်မူလဲမယုံဟန်နဲ့မဲပြလိမ့်သည်။မောင်တန်းရွှေကပေါင်တာမှဘယ်လိုပေါင်တာမှတ်တယ်လဲ။ပန်းနုရောင်လေးဗျ။ဘယ်သူစီမှာတွေးရတယ်မှတ်တယ်လဲ။ခမည်းတော်ဘယ်သူမှတွေးနိုင်ကြမှာမဟုတ်ဘူး။အလောင်းကိုတွေ့တယ်ဆိုတော့တပြစ်စည်းလက်တဲ့ကလမရဲ့အိမ်မှာဗျကျွန်တော်ကိုယ်တိုင်ကြည့်ခဲ့ပြီးပြီဦးဆန်ရှာသည်မျက်ခုံးချီလိုက်လေရာမောင်ကလေးနဲ့ခင်ခင်မူတို့ကမူရဲလိုက်ကြသည်ဦးဆန်ရှာကနို့မောင်ရဲ့ရွယ်ချက်ကကိုစူးစမ်းမအောင်ရန်ညွှန်းရှိလို့လားမောင်တန်းရွှေကကိုရှ်ကတော်တော်ဆိုးတဲ့လူတယောက်ကပဲဟိုလူနဲ့ရန်ဖြစ်ဒီလူနဲ့ရန်ဖြစ်ခဏခဏဖြစ်တဲ့တခုခုတော့မကျင်တတ်တာရှိမှာပေါ့ဦးဆန်ရှာကလူဆိုတာဘာမို့တာလေးနဲ့မုန်းကျင်လဲမုန်းနိုင်တာပေါ့လေခင်ခင်မူကစူးစမ်းမအောင်ရှင်တို့ယောက်ျားလေးတွေကကိုကူကိုအထင်ကြီးမနေကြနဲ့ဒီမှုမှာနာယီကဘာမှအရေးတကြီးပတ်သက်နေတာမျိုးမရှိဘူးရှင်တို့ရဲ့နားလည်ကြရဲ့လားမောင်ကလေးနဲ့မောင်တန်းရွှေတို့သည်တယောက်မျက်နှာကိုတယောက်ကြည့်၍ပြုံးနေကြသည်ခင်ခင်မူကရှင်တို့ကလူတက်ကြီးတွေလှုပ်ပြီးတော့ပြုံးကြတာပေါ့လေဖြစ်ပေါ်ကဒီလိုပါဆရာအိန္ဒိယပြည်နဲ့မြန်မာပြည်နဲ့ဟာကအချိန်တနာရီကွာပါတယ်ဂိုရှာအိန္ဒိယပြည်ကပြန်ရောက်လာတော့မကြသေးလေတော့အကြောင်းတစုံတရာကြောင့်သူ့နိုင်ကိုအချိန်မပြင်ရသေးတာပဲဖြစ်ရန်တူပါတယ်ကျမ်းပေါ်လဲတင်နေတုန်းကနိုင်ရက်သွားခြင်းမှန်တော့လေသူ့နိုင်မှာငโกကလေးကအချိန်တနာရီမှားနေလေတော့တေးချင်းအားလဲတနာရီမှားသလိုဖြစ်နေတာပေါ့ဦးဆန်ရှာကဒီချက်ကတော့မှန်ပုံပေါ်တယ်ခင်ခင်မူရဲ့ဘယ်သူကမှလက်တံကိုပြင်ထားတဲ့လက္ခဏာတော့မရှိဘူးဒီပြင်ကောတတ်တဲ့လူအစ်ကမရားကြည့်လည်းမဟုတ်ဘူးတပြည့်စည်းလှဲ့တဲ့ကလမလည်းမဟုတ်ဘူးဒီလိုပါဆရာတေးသူကိုရှဲအလောင်းမှာပေါင်တာတွေ့တော့လိမ့်ထားပုံဟာညီညာညာရှိတယ်လို့ကျမပြောလိုက်သေးတယ်မလားသူ့ပါချင်နေတဲ့ရေချိုးခန်းထဲမှာမိုးစစ်ရိတ်တဲ့ကိရိယာတွေရှိနေကြပေါ့အခြေအနေတွေကိုကြည့်ချင်းအဖြစ်တော့ကိုရှာအသက်မခံရမီအခြေအနေငယ်တွေမှာမိုးစိတ်ရည်တီကြောင်ထင်ရှားခဲ့ပြီဒါပေမဲ့ယောက်ျားတယောက်ဟာမိုးစိတ်ကိုရိပ်ပြီးလို့ဆက်ပူဆက်လောင်ဖြစ်နေတဲ့အခါမှာပေါင်တာလိမ့်တဲ့အခါဘယ်လိုလိမ့်တတ်ပါသလဲဆရာကိုယ်တိုင်ဘယ်လိုလိမ့်ပါသလဲဆရာလက်နဲ့ယူပြီးတော့လိမ့်တတ်တာပဲမှန်ပါတယ်ပေါင်တာလက်နဲ့ယူပြီးလိမ့်လို့မို့ညီညီညာညာမရှိတာပေါ့ကွက်တဲ့နေရာကွက်ထူတဲ့နေရာမှာထူနေတတ်တယ်ကျမတို့မိမတွေလိမ့်တော့မညီစရှင်ကျမမျက်နှာကိုကြည့်ကြစမ်းညီတယ်မဟုတ်လားအဲ့ဒါဘာကြောင့်လဲမိမများကတော့ပေါင်တာဘတ်ခေါ်တဲ့ငှက်မွေးလေးတွေနဲ့အသားကလေးယူတို့တက်လို့ပါသို့တော်လဲကိုရှက်ခန်းထဲမှာပေါင်တာဘတ်မရှိဘဲနဲ့သူ့မျက်နှာမှာဘာဖြစ်လို့ပေါင်တာတွေညီညာညာဖြစ်နေရတာလဲဦးဆန်ရှာကဒါဖြင့်ကိုရှက်ကိုတက်တဲ့မိမသူ့မျက်နှာကိုပေါင်တာနဲ့ညီညာညာလိမ့်ပေးပြည့်ရဲ့နောက်မှာတက်ပြစ်လိုက်တယ်လို့ဆိုယူချင်လားခင်ခင်မူကဆိုချင်တယ်ဘာကြောင့်မဖြစ်နိုင်မှာလဲတက်တဲ့မိမကမရားကြီးမဟုတ်ဘူးရှင်မရားငိုက်ပဲမရားငယ်ဆိုတာမျိုးကမရားကြီးလို့မဟုတ်ဘူးအင်မတန်ပလူပလဲလုတ်တက်တယ်ချစ်ချင်အောင်ဆောင်ပြီးပေါင်တာတွေဘာတွေလိမ့်ပြီးမှအလက်မှာရိုက်တက်ရင်လည်းဖြစ်နိုင်တာပဲကိုရှင်မရားငယ်အိမ်ကိုကျမရောက်ခဲ့ပြီးပြီသူကွယ်တော့ကွယ်တာပဲသို့တော့သူတက်တာအေကံပါပဲဆရာရေဒုက္ခနာ၌ဥဆန်ရှာသည်မေးစေးကိုလက်ဖြင့်ပေါ်တတ်လျက်အထက်သို့ဥကောင်းကိုမော်ရင်စေးတံကိုဖွာလျက်ရှိရာတပည့်သုံးယောက်တို့သည်လည်းဥဆန်ရှာ၏မျက်နှာကိုမော်ကြည့်နေကြသည်နောက်ဆုံး၌ဥဆန်ရှာသည်စေးတံကိုဖြုတ်လျက်တပည့်တို့သုံးယောက်စလုံးကတော့တယောက်တနည်းစီတော်ကြပါပြီလေဝါကလေးနည်းနည်းနုနေကြသေးလို့ပါသို့မဟုတ်ရင်တော့အချွန်အမွန်တွေဖြစ်ကုန်ကြဖို့ရှိတာပဲခင်ခင်မူကဒါပေမဲ့တယောက်တစ်မျိုးစီအပြည့်ပေးထားကြလေတော့သုံးယောက်စလုံးတော့မမှန်နိုင်ဘူးဆရာ။နှစ်ယောက်ကတော့လွဲရမယ်မို့လား။ဦးဆန်ရှာကစဉ်းစားဆင်ခြင်ပုံလေးတွေကတော့နည်းနည်းကြပါပြီလေ။သို့တော့မှန်တာကတော့ဘယ်သူမှမမှန်ဘူး။သ
ုံးအောင်စလုံးလွဲနေတယ်ဆိုရမယ်ခင်ခင်မူကဆရာလည်းအထင်ပြောနေတာပါဧကန္နာလို့မဆိုနိုင်ဘူးကျမမှန်ချင်းမှန်နေမှာဦးစန်ရှာကပြုံးလျက်တွေးကြလာတပည့်များမိမဆိုတာမျိုးကဒီဝါဒနာမျိုးကြီးပါပဲကဲသို့တော့နားထောင်ကြစမ်းမားတာကတခြားကြောင့်မဟုတ်ဘူးမောင်တို့ကတဲလွန်စာတစ်ခုတည်းကိုလက်ကင်ပြူပြီးတော့ဇော့လိုက်နေကြတဲ့အတွက်ဖြစ်တယ်တဲလွန်စာဆိုတာတစ်ခုတည်းမကြည့်ရဘူးတွေးသမျှကိုယူကြည့်ပြီးတစ်ခုနဲ့တစ်ခုချိန်ထိုးကြည့်တတ်မှအမှန်ရောက်နေတာကိုခင်ခင်မှုရဲ့မောင်ကလေးကမယကြီးရဲ့ဓာတ်ပုံအေဗန်မှာနှစ်ယောက်တွဲရိုက်ထားတဲ့ဓာတ်ပုံတစ်ခုကိုအဝိုင်းလိုက်ညှက်ယူထားတာကိုတွေ့ရတယ်ဆိုပြီးဧကနယူဆလိုက်ခြင်းဖြစ်တယ်။တန်းတီကျွေခိုက်ကြီးနှစ်ခိုက်ဆိုတဲ့စကားလိုပဲဖြစ်နိုင်သေးတာကိုမောင်လေးရဲ့မောင်ကလေးကအမိတ်ရှိပါစရာဦးဆန်ရှာကပြီးတော့လက်ပတ်နာရီကိုကြည့်လိုက်စမ်းအညံစားမျိုးမဟုတ်ဘူးလားခိုးရှက်အဝတ်စားကစပြီးမုတ်စိတ်ရိတ်တဲ့ကရိယာအထိကြည်လိုက်ရင်တော့ဒီလူဟာအကောင်းဆုံးတတ်တဲ့လူတစ်ယောက်ဖြစ်ကြောင်းထင်ရှားတယ်။ဒီလူနဲ့ဒီနိုင်နဲ့မတန်ဘူး။ဒီလူစားမျိုးဟာဒီနိုင်မျိုးကိုဝဲကိုင်းမယ်မဟုတ်ဘူး။ဒါကြောင့်သူပိုင်တဲ့နိုင်မဟုတ်ဘူးဆိုတဲ့အယူအဆဟာမှန်တယ်လို့ဆိုရမယ်။ဒါဖြင့်ဘသူနိုင်တယ်လဲ။အမျိုးညံ့ပုံထောက်လိုက်တော့မောင်တန်းရွှေတွေးတဲ့အတိုင်းတပြည့်စည်လဲတဲ့ကလမရဲ့နိုင်ဖြစ်နိုင်တယ်။ဒီကလမမျိုးကတပြည့်စည်လှဲ့ရပြီမဲ့လက်ပတ်နာရီနဲ့ရွှေလက်စွန်းနဲ့တော်တော်ကြွားကျင်ဝါကျင်နဲ့မိမ့်မစပဲဒီကလမကအညက်ကြေးတွေဘာတွေကန်ရမှာချောင်းလက်ပတ်နာရီကိုချွတ်ထားပြီးမေးကြံရက်မှာဂုရှ်ကတွေ့လို့အလွယ်တကူကောက်ပတ်ထားတာနဲ့တူတယ်အိန္ဒိယကိုမှတစ်ခေါက်ပါသွားသေးတယ်အချိန်တနာရီကွာနေတာကတော့ခင်ခင်မူတွေ့တဲ့အတိုင်အိန္ဒိယအချိန်တိုင်းဂုရှ်ကမပြေမဲထားမိလို့ဖြစ်ရမှာပဲအိန္ဒိယကဂုရှ်ပြောင်းလာကလေးက၄-၅ရက်လောက်ရှိသေးတယ်ဆိုတာကိုတပြည့်စည်လှဲ့တဲ့ကလမကိုကျုပ်မေးကြည့်တော့သူ့နိုင်ပါပဲလို့အဆက်ခံတယ်။ဂုရှ်လက်မှာသူ့နိုင်ရောက်နေတိုင်းလဲဂုရှ်ကို "तू आ တတ်တယ်"လို့မစွဆွဲထပ်ပြီးဘူးပေါ့။ပြီးတော့ခင်ခင်မူရဲ့နိုင်မှာအချိန်တနာရီကွာပုံကလေးတွေးလိုက်ပုံကတော့သိကောင်းပါတယ်။သို့တော်လဲအရေးကြီးတဲ့အချက်တစ်ခုကျန်နေသေးတယ်။ရေချိုးကန်းထဲမှာပေါင်တာဖက်မရှိဘူးဆိုပြီးခင်ခင်မူကမရင်ငယ်တိုက်ပြမလေးရဲ့လက်ချက်ပဲလို့ယူဆတယ်အမှန်ကတော့မုတ်ဆက်ရိတ်တဲ့ brush တဲ့ဘူးအဖုံးလေးထဲမှာငမွေးဝိုင်းလေးတွေပါတယ်ခင်ခင်မူရဲ့အလားပါကြိုက်တဲ့ယောက်ျားများသွန်းဖို့ပြင်သက်ကရောင်းလိုက်တဲ့ကျွဲကော်ဘူးလားပဲခင်ခင်မူကဒါဖြင့်တက်တယ်ဒီဘယ်သူလဲဆရာဦးဆန်ရှာကမင်းတို့သုံးအောင်လုံးကဒီမှုမှာလက်တယ်ဟာမိမဖြစ်ရမယ်လို့တညီတညာနဲ့တွေးကြတယ်အမှန်ကတော့တရားခန့်ဟာယောက်ျားမောင်တို့ရဲ့ကနုကမှာကျဲသည်ငါလုံးနဲ့ရှက်လက်ကျဲသည်တစုံကိုဘယ်သူမှထဲ့မစင်းစားကြဘူး။ဘာကြောင့်လဲဆိုတော့ကိုစိတ်ကမိမလို့ထင်မိနေတာနဲ့ပဲကို့အထင်တိုင်းကဲ့အောင်လို့အတင်းကြံဖန်ဆက်ယူကြတာကိုထင်းကကြတဲ့ပြာမဟုတ်အဝက်ကိုလောင်လို့ကြတဲ့ပြာထဲမှာကျဲသည်တစုံတွေ့ရတယ်။ကျဲသည်တွေကလည်းရှက်တစ်ပိုင်းပီဂျမာတစ်ပိုင်းချုပ်ထားတဲ့ကျဲသည်မျိုးမှတက်တဲ့ကျဲသည်မျိုးဖြစ်တယ်ဆိုတော့ပီဂျမာအင်ဂျီတစ်ထည့်ကိုဒီမီးဘူထဲမှာမီးရှို့ဘူးကြောင့်ထင်ရှားတာပေါ့ဘယ်လိုရွက်ချင်းနဲ့မီးရှို့တယ်လဲဖြောက်ဖြစ်ချင်းနဲ့ရွက်ချင်းနဲ့ရှို့တယ်သို့တော့အင်ဂျီကိုမီးရှို့တော့လဲကျဲသည်တွေကိုမလောင်နိုင်လို့ကြံရစ်လိုက်မယ်ဆိုတာကိုသူစဉ်းစားမိရမတူခင်ခင်မူကဘာကြောင့်မီးရှို့ရလဲဆရာဦးဆန်ရှာကတဲလွန်စာမကြံရစ်အောင်ဖြောက်ဖြစ်ချင်းလို့ပေါ့မောက်တန်းရွှေကအလောင်းရဲ့လက်ဝဲကိုကြည့်ပြီးတွေးတဲ့ခက်မိမိရှိနေတာကိုမြင်ရတော့တစုံတစ်ခုကိုလှမ်းဆွဲလိုက်ဟန်တူတယ်လို့ထင်မြင်ချက်ပေးမှုတယ်မဟုတ်လားအဲ့ဒီတွေ့ရမှန်တယ်ဂုရှ်ကတရားခံအင်ဂျီကိုလှမ်းဆွဲလိုက်ရမှာသူလက်ကတွေးတွေအင်ဂျီမှာစွန်းသွားလိုက်တော့အင်ဂျီကိုမီးရှို့ပြီးဖျောက်ပြက်လိုက်တဲ့သဘောပဲမောင်တန်းရွှေကတွေးတော့တွေးမိတာနဲ့နောက်ဆုံးကြတော့မှရှံသွားတယ်ဆရာဦးဆန်ရှာကဒီလိုမရှံဖို့အရေးကြီးတာပဲကောင်းပါပြီဒီတော့ကတရားခန့်ဟာလူ၃မျိုး၃စနဲ့တမျိုးတည်းဟာဖြစ်ရမယ်တဲ့ချက်ကပြင်လူပေးလားနှစ်ချက်ကဟိုတယ်မှာတဲကိုတဲ့ဧည့်သည်တွေရပေးလား၃ချက်ကဟိုတယ်မှာအလွတ်လွတ်တဲ့လူတွေရပေးလားစဉ်းစားလိမ့်မယ်အကယ်၍အရေးကြီးမီးရှို့ပြီးဖျောက်ဖျက်ခြင်းကိုထောက်ခြင်းအဖြစ်အပြင်လူတွေကမဟုတ်ဘူးလို့ဆိုရလိမ့်မယ်အကယ်၍ဟိုတယ်မှာတဲကိုနေတဲ့ဧည့်သည်တွေကဖြစ်ရင်လည်းပဲတူနီတူဖြည်းဖြည်းစီစီဖျောက်ဖျက်ဖို့အတွက်အချိန်ရနိုင်ပေတယ်အခုလိုကြိုက်ခရိုက်ဖြော
ဖြောက်ပြက်ပုံကိုထောက်ချင်းအားဖြင့်ဟိုတယ်မှာအလွတ်လွတ်တဲ့ထဲကဖြစ်ရမယ်လို့ဆိုရလိမ့်မယ်။ဟိုတယ်ထဲကလူဆိုတော့ချက်ချင်းဖြောက်ဖြစ်ရင်ဖြောက်ဖြစ်မဖြောက်ဖြစ်လို့ရှိရင်ဒီပြင်လူတွေတွေ့သွားမှာစိုးရင်ရပေးလိမ့်မယ်။ဒီတော့ဘာလုပ်တလဲ။သူတွေစွန့်နေတဲ့သူအင်ဂျီကိုချော့ကိုရှက်တေးအိတ်ထဲကအင်ဂျီတထဲကိုကောက်မိကောက်ရာကောက်ယူဝတ်တော့မှာသူအင်ဂျီကိုမိဖို့တဲ့မှာမိရှုဖြစ်တာ။မောင်ကလေးကကိုရှက်အင်ဂျီကိုဝန်းနိုင်နေဆိုတော့ယောက်ျားတဲ့ကဖြစ်ရမှာပေါ့။ဦးဆန်ရှာကအဆက်ပဲသို့တော့ကိုရှက်ရှက်အင်ဂျီကိုတရီထားကြည့်မိရဲ့လား။မောင်တန်းရွှေကအထယ်ကောင်းတွေဆရာဒိုဘရကိုအထယ်စားတွေပဲ။ဟုတ်ပြီ။ပြီးတော့ကံမီရဲ့အမှတ်သားလည်းပါရယ်နော်။ပါပါရဲ့ရှင်။အလောင်းကိုတွေ့တွေ့ချင်းဟိုတယ်တစ်ခုလုံးရှုပ်ရှုပ်ရှက်ရှက်ဖြစ်သွားပုံကိုထောက်တော့တရားခန်ဟာကိုရှက်အင်ဂျီကိုချွတ်ပြစ်ဖို့တောင်မှအချိန်ရတဲ့လက္ခဏာမရှိဘူး။ကျုပ်တို့တော့ရှက်အင်ဂျီကိုဝက်လျက်ပဲရှိသေးတယ်။မောင်တန်းရွှေကတန်တော့ဆရာကြီးကျွန်တော်ရေးမိပြီမန်နေဂျာလုပ်တဲ့သူပဲဆရာကြီး။မောင်ကလေးကဟုတ်မှာပဲပြု။ဟိုတယ်ထဲမှာပီဂျမာအင်ဂျီဝက်နေနိုင်တဲ့သူဟာသူတယောက်ပဲရှိတယ်။ဒီပြင်အစီအကံတွေကအင်ဂျီဖြူယူနီဖောင်းတွေနဲ့ပဲဆရာကြီး။မောင်ဆန်ရှားကမှန်တယ်။ဒါကြောင့်မန်နေဂျာဘူးရှ်ကိုဖမ်းဖို့အတွက်ဌာနောက်ကိုမိန်ပေးခဲ့ပြီ။သူကိုမှလည်းမီတာဖုန်းကမ္ပဏီတစ်စိတ်ပါတဲ့ရှိုင်းကြီးဝဲရတာနဲ့လေပုလက်ချက်မိပြီမောင်တို့ခင်ခင်မူကဖြောင်းချက်ပေးတာဆရာဦးဆန်ရှာကတပည့်တို့ထွက်သွားပြီး9မိနစ်အတွင်းဖြောင်းချက်ပေးချပါတယ်ဒီလိုဆိုကိုဂိုးချဆိုတဲ့လူကကြာသမားတဲ့မောင်တို့မရအတင်မြူပဲနဲ့တယောက်ပြစ်တယောက်ရှောက်ယူတတ်တဲ့အပြင်သူတပားသားမယားတွေကိုလည်းကြာခိုးလိုက်သေးတယ်ဟိုလွန်ခဲ့တဲ့3-4နှစ်လောက်တုန်းကရန်ကုန်မှာဘိုးချက်မယားကိုကိုယ်ကကြာခိုးဘူးတဲ့သူကသူတော့လုံလှပြီပေါ့သို့တော်လည်းပဲဘိုးကအကုန်သိရနဲ့မသိကြအောင်ဆောင်ပြီးစုံမဖို့ချောင်းနေခဲ့တာဒီဟိုတယ်မှာလာပြီးအခွင့်ကောင်းရတာနဲ့ရုတ်လာတဲ့ကြာသမားကိုတုတ်တင်လိုက်တကူတပည့်တွေ